ပုံမှန်အဖြစ်ကိုရီ PC တွေမှာ Windows ကို shutdown ချရမယ်ဆိုရင် step button နဲ့သွားလိုက်တယ် power button ကိုနှိပ်ပြီးတော့ shutdown ချလိုက်တယ်ပေါ့နော်ကောင်းပြီအခုကျွန်တော်တို့အဲ့ပုံစံနဲ့ shutdown မချဘဲနဲ့အလွယ်တကူ shutdown ချမယ်အဲ့ဒါကိုကျွန်တော်တို့ shortcut key လေးလုပ်မယ်အဲ့ဒါလေးဘယ်လိုလုပ်မလဲဆိုတာကိုသွားကြည့်အောင် desktop ပေါ်မှာ right click နှိပ်လိုက်မယ် new နေရာမှာသွားပြီးကျွန်တော် shortcut ကိုနှိပ်လိုက်မယ်အဲ့ shortcut မှာ okay slide to shutdown slide to shutdown ဆိုပြီးကျွန်တော် type လုပ်လိုက်မယ်ပေါ့နော် type လုပ်ပြီးကျွန်တော်တို့အဲ့ဒါကိုလည်း save လုပ်လိုက်မယ် okay အခုဒီမှာဝင်လာပြီပေါ့နော်ဒါကိုကျွန်တော်နှိပ်လိုက်တာ ਨੇ ဒီဟာကို slide ဆွဲချမလားသူလာမေးမယ် slide ဆွဲချတာ ਨੇ သူက shutdown ဖြစ်သွားမယ်ကောင်းပြီမိတ်ဆွေတို့ကျွန်တော်ကတော့ဒီနည်းလမ်းနဲ့ပဲကျွန်တော်အများတိုင်း Windows ကို shutdown ချတယ်သင်တို့ဘယ်နည်းလမ်းနဲ့ shutdown ချလဲဆိုတော့ comment မှာမှန်းခဲ့လို့ရပါတယ်နောက်တစ်စိတ်ဝင်စားစရာအချက်လက်တွေနဲ့နောက်ဗီဒီယိုမှာတွေ့ရအောင်နော်ကျေးဇူးတင်ပါတယ်ဒါမျိုး knowledge တွေကိုကျွန်တော် channel လေးမှာဆင်းဆင်းပြတ်တင်ဆက်ပေးမှာဖြစ်တာကြောင့် channel လေးကို subscribe လုပ်ခဲ့ပါဦးကျေးဇူးတင်ပါတယ်